တကယ်ကျမ်းမာရေးအတွက်ကောင်းပါတယ်အားရှိစေတယ်ဆိုတော့နေမကောင်းတဲ့ချိန်ကြလို့ရှင်လည်းပြန်ပြီး recover ဖြစ်ဖို့ပေါ့နော်အရင်အထောက်အကူပြုတယ်လို့ထင်ပါတယ်ဟုတ်graduation မှာ popular ဆိုအောင်မြင်ပြီးတဲ့အောင်မြင်နေတဲ့ brand တစ်ခုဖြစ်တယ်ပေါ့နော်တကယ်ကိုလည်းအခုအများကြီး product တွေ launch လုပ်လာနိုင်တဲ့အတွက်ပြီးတော့ဒီပရိသတ်တွေတကယ်ကိုအားပေးတဲ့သုံးဆောင်သူတွေအတွက်လည်းပို့ပြီးတော့တကယ်ကောင်းမွန်တဲ့အရာကြီးထုတ်လုပ်ပေးနေတဲ့အတွက်လည်းတကယ်အရင်ခုန်ယူပါတယ်အောင်မြင်မှုတွေဒီထက်ပိုပြီးတော့ရပါစေလို့ဟန်တရနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါတယ် brand ရဲ့ပေါ့နော်သတင်းကြိုကိုကြိုဆိုတဲ့ပွဲလေးဖြစ်ပါတယ်ရှင်ရည်ရွယ်ချက်ကတော့ဒီသတင်းကြုတ်ကပေါ့နော်မြန်မာလူမျိုးတွေအတွက်ဆိုလို့ရှိရင်အရန်ကိုအလေးထားတန်ဖိုးထားရတဲ့ဟိုပွဲတော်လေးလည်းဖြစ်တယ်ပေါ့နော်လူတိုင်းမှာသတင်းကြုတ်နဲ့ပတ်သက်ပြီးတော့ချစ်စရာကောင်းတဲ့ memory အမှတ်တရလေးတွေလည်းရှိကြတယ်အဲ့ဒီအမှတ်တရလေးတွေကိုမမေ့စေချင်တဲ့စိတ်အဲ့ဒါလေးနဲ့ဖော်ထုတ်ချင်တဲ့စိတ်နဲ့ဒီပွဲလေးကိုလုပ်ပေးခြင်းဖြစ်ပါတယ်The brand Diamond Bird Nest is very limited editions of brand Bird Nest. This is very high quality one. It's suitable for special people and special occasions. This product is produced with specially selected Rongsin bird nest, so it have more bird nest volume. So it's good for your health and keep you young full. So it's the premium one.